အသက်40ကျော်လို့မထင်ထားရလောက်တဲ့အလာတရားတွေကိုပိုင်ဆိုင်ထားတဲ့မင်းသမီး၃ယောက်ပရိသတ်ကြရလုံးမဲမင်္ဂလာပါရှင်ကျမတို့ရဲ့အစီအစဉ်လေး အခုခေတ်စေကျော်တဲ့တိုင်းကအလားပါရေရာကိုစိတ်ဝင်စားကြပြီးအများနဲ့မတူတမှုထူးအောင်မျိုးစုံပြင်ဆင်ကြရင်ခေတ်ရည်စည်းကြောင်းမှာမျောပါနေကြတာဖြစ်ပါတယ်။VCD ကာသာမကယနေ့ခေတ်ချိန်ထိနာမည်ကျော်ကြားလူကြိုက်များနေတော့ဖြစ်ပါတယ်။အကယ်ဒမီ၃ဆူရတဲ့အကယ်ဒမီများရှင်ဖြစ်တဲ့အကယ်ဒမီအင်ဒရာကျော်စင်ကတော့အခုချိန်မှာအနုပညာလှူရှားမှုတွေအနှဲငယ်နဲ့ပါသွားပြီဖြစ်ပါတယ်။ဒါပေမဲ့လည်းပရိသတ်တွေနဲ့လူအများရဲ့လေးစားအားကြောင့်မို့ကိုခံနေရဆဲဖြစ်ပါတယ်။အရွယ်တင်နုပြိုလွန်းတဲ့အပြင်တမီးဖြစ်သူနဲ့ပါညီအမလိုပုံစံပေါက်နေတဲ့အင်ဒရာကျော်စင
ပြောင်းလဲတဲ့တမောင်မြင့်ကအနှစ်ပညာလောကကနေပြောက်ကွယ်သွားခဲ့တာနှစ်ရှစ်လမ်းများကြာခဲ့ပါပြီ။ဒါပေမဲ့လည်းပြည်သက်တွေနဲ့အမြင်မပြတ်အဆက်အသွယ်ပြုရင်းနဲ့သူမရဲ့နေစဉ်ဘဝတွေကိုမျှဝေပေးလိမ့်ရှိပါတယ်။အရင်အတိုင်းပဲပုံမပြတ်ဖဲအမြင်လာပါနေတဲ့တမောင်မြင့်ကအခုဆိုရင်အသက် 40နှစ်အရွယ်ရှိပြီဖြစ်ပါတယ်။ခေတ်ရေးစောင့်အတိုင်းနေတတ်ပြီးတော့အမြင့်ခက်လန်းလန်းနေတဲ့သူမကတော့အရွယ်တင်တဲ့ဆန်နှုန်းကယနေ့ခေတ်လူငယ်တွေလက်ပြားခါခြင်းစရာပဲဖြစ်ပါတယ်။နံပါတ် 3ခိုင်တင်းကြီးအရွယ်တင်နုပြိုလွန်နဲ့မင်းသမီးတွေရဲ့ခေါင်းကိုင်လို့ပြောရလောက်တဲ့အထိနုပြိုတင်းရင်လုံးနဲ့မင်းသမီးခိုင်တင်းကြီးကတော့အသက် 50နှစ်လို့မထင်ရအောင်နုပြိုလွန်တာပဲဖြစ်ပါတယ်။ရုပ်ရှင်လောကမှာလည်းနာမည်တစ်လုံးနဲ့ရက်တီလျက်ရှိတဲ့ခိုင်တင်းကြီးကတော့အခုခါမှာအနုပညာအလုပ်တွေထက်ကိုပိုင်စီးပွားရေးကိုသာစောင့်ချအလုပ်ကိုင်ခဲ့ပါတယ်။ပရိသတ်တွေရှိကိုမထွက်ပေါ်လာတာကတော့အတော်လေးကြာခဲ့ပြီဖြစ်ပါတယ်။တမင်းဖြစ်သူတဲ့ပိုလှတဲ့သူမရဲ့အလာတရားတွေကြောင့်တမင်းဖြစ်သူနဲ့အမြဲနှိုင်းယှဉ်ပြောခဲ့ရပြီးကရက်အလ
些包装么啦照片没？现在嘛，阿拉把那八大爷都买过，慢慢带米张买多的外皮包嘞。好嘅，话说，阿个婆家被打开了，个罗，你妈奶奶也提点没得米娘做这个，阿觉得女表人没得米钱，东要张买皮包嘞。那我睇嘞，女表娘先女也，突然张样瑞个电视被打麻皮喽，怎么瑞个 page 个 like and follow 老大给不当所来表示些，阿兄弟继续阿伯一段，接着突围电视包嘞。